လူတွေကိုလူတွေရဲ့အာဟုနတ်တွေကကြောက်တာမင်းတို့နတ်တွေသွားသွားကိုယ်ဝင်မို့မင်းတို့ကြောက်တာမင်းတို့ကောင်းရင်အဲ့နတ်တွေကောင်းတယ်မင်းတို့မကောင်းရင်နတ်တွေသွားရောနတ်ဖြက်လို့လူမဖြက်ဘူးလူဖြက်ရင်နတ်ပြက်တာမှားနေတယ်ကိုမင်းတို့ကမဟုတ်မှားနတ်ကကိုကြီးကြီးကအရင်မတော်ဘူးလေတန်းကောင်းကိုညစ်မှတ်ပါလို့အရကလေးကိုတဲ့အာမနာအာမနာတောက်တော်ဟူရတဲ့ကိုမခွားကိုမခွားမောင်ကြီးကြော်ရေးမင်းတို့ကလောက်တာလေကိုကြီးကြော်အော်တော်မင်းတို့အော်တာလေကိုကြီးကြော်ရေးဟေးမင်းတို့လိုက်အော်တာဘယ်ကိုကြီးကြော်မှမအော်ဘူးမင်းတို့လောက်တာလေတောက်တော်ဟူရတဲ့ကိုမခွားကိုမခွားအရဝိုင်းမှာဆိုရင်ကိုကြီးကြော်ကိုဖတ်တာပါတဲ့ကျဝိုင်းမှာဆိုရင်ကိုကြီးကြော်ကိုဖတ်တာပါတဲ့တောက်တယ်မူတယ်မင်းတို့လောက်တာလေငါငါကလေးတွေနဲ့နှစ်ဒိုးတွေဆိုလာတော့သိတာပေါ့မင်းတို့ကိုကြီးကြော်ကိုကြီးကြော်မတော့ဘူးမင်းတို့ကတော့တာဘယ်မင်းတို့ကတော့အဲ့တော့လူတွေကကောင်းရင်နတ်တွေကောင်းတယ်လူတွေပြက်ရင်နတ်တွေပြက်တယ်တသက်လုံးမှတာကဘာပြက်ခံနေကြရင်လူတွေကိုတောင်းမှနတ်တွေကဒါမေတ္တာတွေကပွားကြပါမိဘတွေသူတို့ကတောင်းမှနာမင်းတို့ကအခုရှင်ကြီးခင်ဗျာရေငန်တွေကိုပိုင်အဘိုးရှင်ခင်ဗျာကွန်းစင်မှာစွန့်တင်အဲစောင်းတော့အမြန်ပိုက်ကြွပါခင်ဗျာ what မကြွဘူးအခုရှင်ကြီးလည်းမရှိတော့ဘူးကိုယ်နည်းနည်းလေးစဉ်းစားပါလားငါတို့ကမေ့နေတာဘိုလ်ကလေးသူအခုရှင်ဖြစ်တဲ့ဇက်လန်းကကျွန်းညူကြီးအဲ့ဒီမှာမိချောင်းပေါ်တာလေဘလို့ကြားစီမလို့မင်းတို့စဉ်းစားကြည့်ပါလားဥရှင်ရဘလို့ကြားစီမစီမိချောင်းစီမှာပေါ်သဘာဝအရကြားမလို့စီမှာလေကိုကမင်းစဉ်းစားလေကိုကစဉ်းစားလေကျွန်းညူရပါပေါ်လေငါတို့အမေစားတိပုတ်ကလေးမိချောင်းပေါ်တာလေအတူစီစီမိချောင်းစီမှာပေါ်ကြားမရစီမလေကိုကမစဉ်းနဲ့မစဉ်းစားဘူးလေဟာငါကတို့သူကတင်ပေးတာလေကောင်းနေလူမျိုးနဲ့ကဲကောင်းနေလူမျိုးနဲ့ကဲကျွဲကိုပြောက်လို့နွားကိုရှားတဲ့နွားကိုပြောက်လို့ကျွဲကိုသူကတချင်းတင်ပေးတာလေလေစိုက်เสียအောင်ပတ်မဒီကိုကြွာစားကိုကျွဲပြောင်ရင်ကျွဲရှာမှာလေဘလို့ကျွဲပြောင်ရင်နွားရှာဘလို့တွေ့မှာလေလို့ဗါလဲလေကောင်းနိုင်လူမျိုးနဲ့ကဲကောင်းနိုင်ဝင်လို့ရှိရင်အပြိုပဲဝင်တယ်အိုမုံသူလူမျိုးမလို့ကောင်းနိုင်လူမျိုးနဲ့ကဲကောင်းနိုင်လူမျိုးနဲ့ကဲကောင်းနိုင်ဝင်အိုတွေဝင်လို့မရဘူးသူအပြိုမှနဲ့ကဝင်တာအိုဆိုမဝင်ဘူးသူကတော့ကောင်းနိုင်လူမျိုးနဲ့ကဲကောင်းနိုင်လူမျိုးနဲ့ကဲဆိုအဲ့ဒီနတ်တွေကဒီလူတွေကိုစောင့်ရှောက်တာလူသားများတကိုးထွားရင်နတ်များမနေနိုင်ဘူးဒီတရားနာနေနတ်တွေကိုရောက်လာဘူးမှပြင့်စရာမလို့